ခရီးပြင်းနေဖားကေလက်ပွဲမြို့နယ်ကွတ်ပြီးကြွေရမှာခရီးတိုင်းသာအလို့တို့ဤနေစီဝါခလာရောက်တဲ့ဈေးပသောကေရရချီပြုပ်ပွဲဝေကလာအခါနာကိုကွတ်ပြီးကြွေရဘိုးတော်ကြီးကျောင်းမှာဈေးပခဲ့လို့သိရပါတယ်အခါနာမှာတဲရောက်လာသောကရင်တိုင်းသားများကကရင်အမျိုးသားအလာတော်အားကရင်အမျိုးသားတချေတည်ဆို၍အလဲပြုခဲ့ပြီးတဘာပတိအဖြစ်ဦးစောနော်တီကအဖွဲ့အမတ်စကားပြောကြားခဲ့ပါတယ်ထို့နောက်ကွပ်ပြည်ကျွေးရအချို့ရမူဦးစောကျော်လေးကကရင်တိုင်းသားလူမျိုးများ၏ရိုးရရည်ကြည်မှုတလေးတစ်ခုဖြစ်သောချီဖြူပွဲမင်္ဂလာကိုကရင်တိုင်းသားအလို့အနေဖြင့်အမြတ်တနုံဒါပိုထားရနှင့်မပြောပြအောင်တေးသေးဆော့ဆော့ရမည်ဖြစ်သောဝါခေါ်လာရောက်တဲ့ချီဖြူဖွဲ့ပေးခြင်းအဖြစ်လွင့်မြောနေသောစိတ်များတည်ငြိမ်လာခြင်းသူတို့ပါ၏လေလယ်လက်ပြမှုမှကေဝေခြင်းစီးပွားဥစ္စာတိုတက်ခြင်းကာယစိတ်တဒုက္ခနှင့်ပြည့်စုံခြင်းစသည်အကျိုးကျေးဇူးများနှင့်ပြည့်စုံသည်ဟုစိတ်ကြည်လူကြီးများကပြောဆိုခဲ့ကြောပြောကြားခဲ့ပြီးချီဖြူဖွဲ့မင်္ဂလာနှင့်ပတ်သက်၍ဖြစ်ပေါ်လာဖို့တမဲအကြောအားဘုဂိယပါဒာနှင့်မြမပါဒာတို့ဖြင့်ဖကြခဲ့ပါတယ်ကရေတိုက်သာအလိုတို့သည်တိုက်သာစေတာမိသာစုစေတာအပြည့်ဝရှိခြင်းကရေတိုက်သာလူမျိုးများအပေါ်သွေးခွဲထိခတ်မှုပြုလာလေချစ်ချစ်ကေကေနေထိုင်ခြင်းဤတို့ပေခွက်ခွဲပယ်သောအခါမှမကွဲပြားပဲညီညာညာဆူဆူယောနေထိုင်ခြင်းမိတ္တတရားလက်ကဲထားပြီးချီချီကေကေနေထိုင်ခြင်းစသည်အတိတ်ဘဝဆောင်နိုင်သည်ချီပြုပ်ပွဲမင်္ဂလာပွဲတွေဘာဝေသည်မပြောသည်ကောင်းညစ်ထို့တမင်းထို့နတ်ဗန်ညုချီပြုရေကြစသည်ပြည့်စင်များနှင့်အတူအဖို့ဖွားများသာချီပြုပ်ပွဲမင်္ဂလာခံယူခြင်းလွင့်မြောက်နေသောလက်ပြများအားချီဖြူပြေခေါ်ယူခြင်းသုတော်မေတ္တာပို့သခြင်းတို့ကိုစော်ရွက်ခဲ့ပါတယ်ချီဖြူပွဲမင်္ဂလာပွဲကိုနေ့စေဝါခလာရောက်တဲ့ကေတိုင်းသားများအနေဖြင့်တည်တော်ဆုချစ်တော်လကောဆွေမျိုးသားချစ်အလက်တော်လကောကျေးရအဆုမြို့နယ်အလက်တော်လကောပျော်စွေစွာကျေးပခဲ့ကြကြောသိရပါတယ်ဒီတည်တွေကိုလက်ပွဲပြဆက်ကပြဖို့ထားပါတယ်